Ada yang mau main dong? ဒီမှာလည်းပကံကြောင်းလေးဟုတ်ပါဘူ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 းဟုတ
ကွဲမှာကျွန်တော်တို့ရဲ့မျိုးသက်ပြတော်လိုင်းရေးစစ်တီရဲကောင်းများဟာဘက်တစိတ်အသီးသီးနဲ့ပေါ့ဒါဆိုခေအာမီပေါ့ဘယ်လိုပဲဖြစ်ဖြစ်ဘက်တစိတ်ဘယ်လိုပဲကွဲပြားပါစေသူတို့ရဲ့အားလုံးရဲ့ရင်းနှီးနှလုံးသားထဲမှာတော့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်အပြီးတိုင်ချိန်မှုတုတ်သွင်းမှုတော်လိုင်းရေးစစ်ပွဲကြီးကိုဆင်နွှဲနေတဲ့စစ်တီရဲကောင်းများဖြစ်ရဲရင်စွာတိုက်ပွဲဝင်နေကြပါတယ်အဝင်ဝင်တဲ့အခါမှာငကူကတော့ဆတ်ဆတ်ချင်းဆန္ဒတွေပြကြတယ်တပိတ်တွေမောက်ကြတယ်ရရလက်နဲ့တူမီလေစနက်ဒါကိုစကင်ဆွဲပြီးတော့တိုက်ပွဲဝင်လာခဲ့တဲ့ကျွန်တော်တို့ရဲ့ပြည်ရဲကောင်းတွေဟာအခု၃နှစ်ကျော်ကာလမှာတော့အထိုက်အသင့် smart ကြတဲ့ခင်မီလက်နက်တွေမောင်းမြန်နေတဲ့ uniform တွေစစ်ပညာပြည့်ဝတဲ့တိုက်ပွဲအတွေ့အကြုံရှိတဲ့အနေအထားကိုရောက်ရှိခဲ့ဖြစ်ဒါပေမဲ့ကုန်ကြစိတ်များပြားလာတဲ့ဒီကာဘာပေါ့အသက်ကဲကြီးကာအင်ဂျီကြီးကာအုတ်ထုတ်ဒါတွေကတော့လုံးဝမတက်စင်နိုင်သေးပါဘူးဒီမှာရှိတဲ့ရဲဘော်တို့ချို့ဆိုရင်ဒီလိုအုတ်ထုတ်မျိုးလုံးဝမိုးခဲ့ဘူးပါဘူးတဲ့။ဒါရိုးသားသားတို့ဝင်ခံပါတယ်။ဒါပါတော့လဲဆိုတော့ကုန်ကြစိတ်ကြီးမြင့်လို့ပါ။ရိုးထုတ်တလုံးဆိုရင်အနည်းဆုံးဒီမှာကြက်၅သိန်းနဲ့အထက်မှာရှိပါတယ်။တုံတန်းဝယ်နိုင်ဖို့မလွယ်ဘူး။သူတို့တက်အရေးကြီးလိုအပ်နေတဲ့ခဲရန်ကြီးနောက်တစ်ခါဒီပေါ့ဒီလက်နက်ကြီးအတွက်လိုအပ်တဲ့ဘုံသီးဒါတွေကိုပဲဦးစားပေးတက်စင်ပြီးတိုက်ပွဲဝင်နေကြတာဖြစ်တော့သူတို့အတက်ကိုမငဲ့ကွက်နိုင်မင်းနဲ့ရဲရင်တိုက်ပွဲဝင်လို့ကျွေလင့်သွားတဲ့ကျယ်တွေလည်းများလာပါတယ်။ကျွေလင့်သွားတဲ့ကျယ်ပွင့်လေးတွေအတက်ရွယ်ကြီးလိုက်18 19 20အစိတ်တကယ်ကိုပဲလူတို့လမ်းဆန်းဖြတ်လက်တဲ့တိုင်းပြည်အနာဂတ်တဲ့အင်တာအားထားမဲ့အရွယ်လေးတွေဟာဟောဒီလိုကြီးကာအင်ဂျီမတက်ဆင်ပေးနိုင်တဲ့အတွက်ကြောင့်သူတို့ရဲ့အသက်ကိုဆွံ့လွတ်သွားတာအဲ့တော့ကျွန်တော်တို့ကပိုးတန်တဲ့နိုင်ငံသားကောင်းတွေရဲ့အသက်ကိုကာကွယ်ပေးနိုင်ဖို့ပြည်သူမြေတားနဲ့ဒါအောင်ဆိုရှင်ကျွန်တော်ခုလာတက်ပြီးတော့ဆိုရင်အုတ်ထုတ်၄စက်နဲ့ရှင်လုံးမြောက်ဖြစ်ပါတယ်ဂရင်းအာမီရော PDF တွေရောစသည်ဖြင့်ပေါ့ဂရင်းဒီပြည်ထဲမှာရှိတဲ့တော်လိုင်းတပ်ဖွဲ့အားလုံးကိုကျွန်တော်အရင်းအထင်သူလိုက်လံတက်ဆင်အားပေးစကားပြောရင်းနဲ့ဟောင်းရေးပြီးခဲ့တာ48လုံးမြောက်ဖြစ်ပါဒီနေ့ဒီနေ့မှာတော့ဒီကတပ်ဖွဲ့ဝင်စစ်တီတွေအတွက်အုတ်ထုတ်8လုံးကိုပြည်သူအကူဖြစ်နိုင်ငံတကာရောက်ကျွန်တော်မိတ်ဆွေများပံ့ပိုးထားတဲ့အလူဖြစ်ဝယ်ယူပြီးတော့လည်းရောက်တက်ဆင်ပေးတာဖြစ်ပါတယ်ရဲဘော်တို့ကအုတ်ထုတ်ကိုကွေးဆင်ပြီးရင်မှန်တဲ့တရားအတွက်တိုက်ပွဲဝင်နေတဲ့ပြည်သူပြည်ရဲကောင်းများဖြစ်ပုံမှုယုံကြည်စိတ်ဖြစ်ပေါ်ပါလိမ့်မယ်ပြည်သူမြေတားနဲ့တကယ်ကိုပဲမ
မြင့်မြတ်တဲ့ကုသိုလ်ဖြစ်တတ်ဆင်ပြတာမို့လို့ဒါဘေးပြာဝေးกว่าစီတဲ့ဤသူမြတ်တာအဆောင်တစ်ခုဖြစ်လဲဖြစ်ပါလေတကယ်လည်းပဲကြီကာပေးစီတာမို့လို့ရဲဘော်တို့ရဲ့ယုံကြည်စိတ်ကိုတိုက်ပွင့်ဝင်တဲ့ခါမှာပုံမှုဖြစ်ပေါ်ပါလေပါစေလိမ့်မယ်အဲ့တော့ဒီကြီကာအထုပ်ကိုညှိုးစွာနဲ့ဂုံယူစွာဤသူမြတ်တာအဖြစ်ဝစ်ဆင်ပြီးတော့ရဲရင်ပြောင်မြောက်စွာတိုက်ပွဲဝင်ပြီးကြမကြမတင်မှာတော်လင်ကြီးပြီးမြောက်သွားတဲ့အချိန်မှာလဲရဲဘော်တို့ဦးညီတို့တို့ကနိုင်ငံကြီးကိုပြောင်စုကြီးကိုဆက်လက်ဥဆောင်ပြီးတော့အတွင်ကူပြောင်းရင်းကာလတွေဒီဆောက်ရေးကာလတွေမှာဆက်လက်အလုပ်လုပ်ကြရအောင်မှာဖြစ်ပါတယ်။ဒါကြောင့်မလို့အသက်ရှင်အောင်ကြိုးစားမွေးမြူပါ။အသက်ရှင်အောင်လုပ်မယ်ဆိုပြီးတော့လေပြောပေါ်ကြောင်နဲ့အလုပ်လုပ်เสียရမလို့ဘူး။ရဲရင်ပြောင်းမယ်ဆိုတော့လုပ်မယ်လို့ယုံကြည်ပြီးသားဖြစ်တယ်။အဲ့တော့ခလိုင်းနဲ့ရှင်ရင်တော့ကြီးကအုတ်ထုတ်မရှိပဲတိုက်ပွဲဝင်ရတာထက်ကြီးကအုတ်ထုတ်စိတ်ပြပြဆောင်ပြီးတိုက်ပွဲဝင်ရတာပို့ပြီးတော့လုံခြုံဘေးကင်းမှုယုံကြည်စိတ်ဖြစ်နေတယ်လို့သူတို့ညွှန်လဲမှာ။ရဲဘော်ဒူးချင်းကြည်သူမြတ်တာအုတ်ထုတ်ကိုလက်ခံပြီးကျွန်တော်အားလုံးကိုဒီပြည့်ရဲ့ဘုံပြမှုနဲ့ဒီပြည့်ရဲ့မေတ္တာဒီကာကွယ်တဲ့ဒီကောင်းတွေအတွက်ဆက်တင်ပေးတယ်ဖြစ်တယ်။ရေဘော်တို့အသက်ခံတာကိုကာကွယ်ပေးမယ့်အဆောင်တစ်ခုဖြစ်တယ်သတ်မှတ်ပြီးတော့ညနိုးစွာထောက်မှာတိုက်ပွဲဝင်ရင်းရင်းစွာနဲ့အောင်လံပြုတဲ့တနေ့ရှိရေဘော်တို့အားလုံးအသက်ရှင်ရဲ့ပုံရှင်နဲ့အောင်လံပြုပြီးပြုတယ်ရေဘော်တို့အားလုံးဒီကပါကျေးဇူးတင်တယ်တပ်ပြုအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ slide တိုက်ကဖြစ်ပါတယ်ကျွန်တော်ကတော့စီလေပလဝကကွေတပ်ဖွဲ့အမဲ3တင်းရင်မှာတင်းရင်မှုတောင်ဝင်းကိုထန်းဆောင်နေတာဖြစ်ပါတယ်အခုလက်ရှိကျွန်တော်တို့ရောက်ရှိနေတဲ့နေရာကတော့သတလာမြို့တင်းတပ်ဖွဲ့ရှိတဲ့နေရာမှာကျွန်တော်ရီပေါ်မြောင်းနဲ့အတူရောက်ရှိနေတာဖြစ်ပါတယ်အခုပြည်တွင်းပြပရောက်ပလဝချင်းညီကူမောင်မောင်ကိုကက်ပိန်းတစ်ခုနဲ့မိတ်ဆက်ချင်တာဖြစ်ပါတယ်အဲ့ဒီကက်ပိန်းကတော့ IKACC BC မှာဥစုဥဆောင်မှုဖြစ်ပြုလုပ်ထားတဲ့အရှင်ဟုံမြင့်တင်ကီမိုမြေတခွန်းဆိုတဲ့ကက်ပိန်းမျိုးဖြစ်ပါတယ်အဲ့ဒီကက်ပိန်းမှာရရှိထားတဲ့ဝန်ငွေများကိုကျွန်တော်တို့ CDF ပလဝကကွေတက်ဖွဲ့မြအတွက်တော်လကောင်အများပြည်သူများအတွက်ပညာရေးကျင့်မာရေး NDP များကင်တာအတွက်တော်လကောင်အသုံးပြုတော်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြည်တွင်းပြပရောက်ပလဝချင်းညီကူမောင်မင်းအလုံးပူပေါင်းပောင်းရင်ပြေးကြဖို့မေတ္တာရက်ခင်ချင်တာဖြစ်ပါတယ်ပူပေါင်းပောင်းရင်ပြေးကြဖို့လို့မျှော်လင့်ပါတယ်အလုံးကိုကျေးဇူးတင်ပါတယ်အရှင်အဟိုမြင့်တဲ့ကီမိုမြင့်တခွန်း